မင်္ဂလာပါရှင်ရှမ်းမြောင်နယ်စွန်ဝန်တိန်မှာဘေးတန်ချင်းတောင်တချင်းဂျိတ်ပိတ်ခံထားရလို့ညစွာနဲ့နာဆုံရှုံနေရတယ်လို့ကုံတဲတွေကပြောပါရတယ်။ KNU နဲ့မြေထဲမှာအထူးလက်ဖြောက်မွတ်မှန်တည်တန်းတခုကိုပြုလုပ်ခဲ့ကြပါရတယ်။မူဘီတပတီကအပြည့်ရဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေရဲ့ငင်းချင်းရေးလုပ်ငန်းစဉ်ဥစားအဖွဲ့အဖြစ် PSD နဲ့အတူစကောက်စီနဲ့တွေ့ဆုံတဲ့ငင်းချင်းရေးဆွေးနွေးပွဲတွေမှာပါဝင်မှာမဟုတ်ဘူးလို့ဆိုပါရတယ်။ ကျံပိနဲ့မြောက်ပိုင်းမူဆယ်ကျဉ်စင်းကြော်နဲ့ထိစပ်နေတဲ့ဝန်တိန်တရုတ်နယ်စပ်ကပိုးမအုပ်တဲ့ကုံတုံးလောင်ယုံမာတရုတ်ငွေယွန်းသိန်းတထောင်စက်တိန်ပန်းလေးတိန်စက်တံပိုးရှိတဲ့ပဲတန်ချင်တောင်းချီခြေပိတ်ခံထားရလို့မြားစွာနဲ့နာဆုံရှုံနေရတယ်လို့ကုန်တယ်တွေကပြောပါရယ်။မြန်မာတရုတ်နှစ်နိုင်ငံကုန်တယ်လုပ်ငန်းရှင်တွေပိုင်းနဲ့တရုတ်ဘက်က ပေါကုံဖြစ်တဲ့ဘဲကုံတွေတရားမဝင်လမ်းကြောင်းကနေဝင်လာတယ်လို့ဆွဆွဲအကြောင်းပြချက်နဲ့ဂျိတ်ဘိတ်ခံရတာဖြစ်တယ်လို့နေဆက်ကကွန်တဲရီကပြောပါရဲပြီးခဲ့တဲ့အပိလ24ရက်နေ့ကစပြီးဂျိတ်ဘိတ်ခံထားရတာဖြစ်တယ်လို့ဆိုပါရဲ ဒီပေးခိုင်းရတာကြောင့်နှစ်နာဆုံးရှုံးသွားတဲ့ကုန်တယ်တွေထဲမှာမြန်မာကုန်တယ်တွေကအများစုဖြစ်ပြီးတရုတ်ကုန်တယ်တွေကလည်းအနည်းငယ်ပါဝင်ပါဗါတယ်။အဲ့ဒီကုန်တယ်တွေကိုကုဇလဲအဖြစ်တရုတ်နိုင်ငံဖက်ချန်းမှာအခွန်ဆောင်မှုလုပ်ငန်းတွေဆောင်ရွက်ပေးနေသူတွေလည်းဖမ်းဆီးခံထားရတယ်လို့ဆိုပါရစေ။ဒါအပြင်အဲ့ဒီကုန်တယ်တွေလည်းပတ်သက်ပြီးတရားမဝင်လမ်းကနေဝယ်ရောက်လာတယ်လို့ဖိအားပေးလက်မှတ်ထိုးခိုင်းနေတာတွေလည်းရှိနေတယ်လို့ကုန်တယ်တွေကပြောပါရစေ။ ကြည့်ပေခံထားရတာကြောင့်နေဆက်ကွန်တွေရဲ့ပဲတန်ချိန်1000ကြောခန့်ကွန်ပစ်စီကာလာတန်ဘူတရုတ်ယွင်ွေ3000ကြောခန့် ਨੇ နာဆုံးရှုံးနေရပြီးနေဆက်ကွန်တွေအနေနဲ့ညီနိုင်ဆောင်ရွက်နေပေမဲ့လည်းအခုချိန်ထိအဆင်မပြေသေးဘူးလို့ကွန်တွေရပြောပါရတယ် can you can you မျိုးသားစီယုံဒူပလက်ခရိုင်းတမ6နှစ်မြေကတောလိုက်ရေးတပတ်တွေစုပေါင်းပြီးအထူးလက်ဖြောက်စနိုက်ပါမွမ်မန်တင်တန်းကိုရှေ့တန်းနေမြေတခုမှမေလ19ရက်နေ့ကအောင်မြင်စွာပြုလုပ်နိုင်ခဲ့ပြီလို့သက်ဆိုင်ရာတာဝန်ရှိသူတွေကပြောပါဗျာ အတူဆူဆယ်တပ်ဖွဲ့ SOF ငကားနေစစ်ကြောရေးပီလူတပ်ဖွဲ့နဲ့ MSRF တပ်ဖွဲ့တွေကတော်လည်ရဲဘော်30ရောက်ကိုစနိုက်ပါလက်နက်နဲ့တခြားလက်နက်မျိုးစုံပြစ်ခတ်လေးကျင့်ပေးတာဖြစ်ပါတယ်။ဒီတင်တမ်းမှလည်းစစ်တီတွေအတွက်စားထွေလက်ထွေအဖြစ်တလားကြပူပေါင်းလေးကျင့်တင်ကြပေးခဲ့ပြီးအထူးစစ်ဆင်ရေးတွေမှာစစ်ရေးပူးဟာကြကြပုံမှုလောက်ဆောင်နိုင်ဖို့ရည်ရွယ်ပြုလုပ်ပေးတာဖြစ်တဲ့လို့လည်းတာဝန်ရှိသူတွေကပြောပါတယ်။ဒေသဆိုင်ရဲဘော်တွေကို KNU တပ်မှ6တပ်မှ6 မြေမြင်းနဲ့အန်ယူဂျီအမျိုးသားညီမျိုးရဲ့အစိုးရဂါဘွေရေးဝန်ကြီးဌာနတောင်ပိုင်းစစ်ဒေတာကစစ်ကြောင်းတွေမှာစစ်ဆင်ရေးတော်ဝင်တွေအတည်တည်ပေးအပ်သွားမှာဖြစ်ပြီးတော်လိုင်းရေးတပ်ဖွဲ့ဝင်အချင်းချင်းစစ်ရေးတွေမှာပူပေါင်းဆောင်ရွက်သွားမှာဖြစ်တယ်လို့သက်ဆိုင်ရာစစ်ကြောင်းတွေကထုတ်ပြန်ချက်မှဖော်ပြထားပါရ။ဒီသင်းကိုကရင်တိုင်းစင်ကပြုပ်ထားတာဖြစ်ပါတယ်။မုံတိုင်းကြောင်စစ်တွေမုစလင်ဒုက္ခသည်စခန်းမှာလူ၄00ကျော်တည်ဆုံးပြီးပျောက်ဆုံးနေတဲ့သူတွေရှိတယ်လို့ဆိုပါတယ်။ မောကောင်မုံတိုင်းဝင်ရောက်မှုကြောင့်စစ်တွေမြို့မုစလင်ဒေါက်တာတေစခန်တွေကလူပေါင်း၄၀၀ကျော်တေဆုံမှုနဲ့ပျောက်ဆုံးနေတာတွေလည်းရှိနေတယ်လို့အမျိုးသားညွညွရေးအစိုးရအန်ယူဂျီနဲ့မုစလင်အတိုင်းဝိုင်းကပြောပါရတယ်။မြေပြင်ကပို့တဲ့တင်အချက်လက်အရစစ်တွေမြို့တမြို့တည်းမှာတေဆုံတူဥကြီး၄၀၀ကျော်လောက်ရှိနေတယ်လို့အန်ယူဂျီလူအခွင့်ရေးဆိုင်ရာဝန်ကြီးဌာနအကြံပေးဦးအောင်ကျော်မိုးကပြောဆိုထားပါရတယ်။ အဲ့ဒီပြဇင်ဘူဟိုစင်ဖောင်ဒေးရှင်းဥက္ကဋ္ဌဇင်ဘူဟိုစင်ကလည်းစစ်တွေကဒုက္ခတဲ့စခန်းတွေကကလေးနဲ့အမျိုးသမီး၄00ကျော်အပအဝဲ၅00ကျော်ရင်းနေတည်ခဲ့တယ်လို့လူမှုကွန်ရက်မှာရေးထားဖော်ပြထားပါဗျာ။စံပြစခန်းက90ကျော်၊ပေဒစခန်းက350ဦး၊ဓာတ်ပိုင်စခန်းကညရာခန့်၊ဘောတူဖာအောင်ပင်လေစခန်းက90ကျော်နဲ့တခြားစခန်းတွေမှာ90ကျော်သိဆုံမှုတွေရှိခဲ့တယ်လို့ရေးထားဖော်ပြထားတာလည်းဖြစ်ပါတယ်။ စွတ်တွင်မျိုးပင်လေကန်ယူတန်းဒေတာတွေဖြစ်တဲ့ဓာတ်ပိုင်းအောက်တော်ကြီးဘာစလာစံပြကြီးရွာဘာစလာကဲဘော့တူဖားနဲ့ဗေဒကြီးရွာတွေအတွင်းမိုခာဝင်းရောက်ပြီးနောက်လူရာချီပျောက်ဆုံးနေမှုတွေဖြစ်ပေါ်နေတယ်လို့စုံစမ်းသိရှိရပါတယ်။ဒီတဲ့င်းကိုနရိန်ဂျာတာတဲ့င်းဌာနကပေးပို့ထားတာဖြစ်ပါတယ်။မိမိမျိုးမှာယာတီပေါ်ချင်းတီးနှံဖြစ်တဲ့ဒူယင်တီနဲ့မင်ကွတီတွေအခုနှစ်မှာအထူးထခြားဈေးကောင်းရရှိနေတယ်လို့တီးနှံရောင်းဝယ်နေသူတွေကပြောပါတယ်။ မစလာလေလောက်မှာစပိုးတဲ့မိတ်ဒေတာထွတ်ဒူယင်းဒီတွေနဲ့အေဘီလာကွန်ပိုင်းမှာစပိုးတဲ့မင်ကုဒီတွေဈေးကောင်ရရှိနေတာဖြစ်ပါတယ်ဒူယင်းဒီစပိုးခြင်းကအုံဒီလုံအရွယ်ရှိတဲ့ဒူယင်းဒီ సై ကြီးတလုံးကို9တောင်းစက်ခန့်အထွေဈေးပေါက်ခဲ့ပြီးရောက်တဲ့အလုံးကြီးဝင်းကျင်ခန့်အလုံးတွေကတော့ကြက်ငွေတထောင်ဝင်းကျင်ရောင်းချခဲ့ရတယ်လို့မိတ်တင်းန်ဈေးကွက်အတွင်းကလည်းသိရပါဗယ်ဒူယင်းဒီစပိုးခြင်းကအုံဒီလုံအရွယ်ရှိတဲ့ဒူယင်းဒီ సై ကြီးတလုံးကို ၅တောင်းချက်ခံအထိအဖွင့်ဈေးပေါက်ခဲ့ပြီးရှောက်တီအလုံးကြီးဝင်းကျင်ခံအလုံးတွေကတော့ကြံငွေတပေါင်းဝင်းကျင်ရောင်းချခဲ့တယ်လို့မိိတ်တီနံဈေးကွက်အတွင်းကနေတီးရပါတယ်။အရင်နှစ်တွေကဒူရင်တီစပါ့ချင်းမက်စလအတွင်းသလုံးကိုအများဆုံး၂တောင်းခွဲချက်အထိတာဈေးရရှိခဲ့တာကြောင့်အခုနှစ်ဈေးကွက်ဟာဈေးအကောင်းဆုံးရရှိတဲ့နှစ်တစ်နှစ်ဖြစ်တယ်လို့ဆိုပါတယ်။မင်းကွတီဈေးကွက်ဒီမှာလဲပေါ်ဟာစမအွယ်အစားပေါ်မူတည်ပြီးအလုံးကြီးသလုံးကို ခွန်ရရာကျက်အလုံးငယ်ကို300ကျက်အထိဈေးရရှိခဲ့ပါတယ်မြန်မာမျိုးရင်းမဟုတ်တဲ့ကီလိုနဲ့ချိန်ရောင်းတဲ့နိုင်ငံခြားမျိုးမွန်ထုံးတီနဲ့ကြိုင်းဆက်ဆက်မျိုးအတီးတွေရဲ့ဈေးကတစ်ကီလိုကို9,500ကနေ10ကျက်ဝန်းကျင်ပေါက်ဈေးရှိနေပါတယ်လက်ရှိမှာ220လိုင်းလိုင်းအထွတ်များလာတဲ့အချိန်ရောက်ရှိနေတာကြောင့်ဈေးနှုန်းတွေပြောင်းလဲကျဆင်းလာပြီးဒူယင်းတီအလုံးကြီးအွယ်တစ်လုံး15,000ကျက်ကနေ အတိဆုံးရဲချက်3000ခန့်သာရောင်းချနေရတယ်လို့တိနံကုံတေတွေကပြောပါရယ်။မင်းကူတီဈေးကွက်မှာလည်းအကြီး400အသေး150ချက်တာရရှိတော့တယ်လို့မိကန္နာလန်းစားတရားအနေရောင်းဝယ်တူတူကပြောပါရယ်။ရှမ်ပိနဲ့မြောက်ပိုင်းလားရှိုးမြုပ်နယ်မှာတောင်းအုံအမျိုးသားလွတ်မြောက်ရေးတက်မတော် TNN အနေနဲ့စစ်ကောင်စီတပ်တို့အကြတိုက်ပွဲတွေကြက်လေဖြစ်ပွားနေပါရယ်။ဒီအကြောင်းအတေးစိတ်ကိုကုဆိုးဝေးကတင်ဆက်ပြထားပါရယ်။ TNL နဲ့စစ်ကောင်စီတက်တို့ကြာတိုက်ပွဲဖြစ်ပွားတာမရှိဘဲအခြေအတန်ကြာရပ်တက်နေနေရာကနေပြီးခဲ့တဲ့မေလတတိယပတ်ကပြောင်းလဲဖြစ်ပွားခဲ့တယ်လို့တအံမျိုးသားလွတ်မြောက်ရေးတက်မတော် PSLF TNLA ဒေင်း ਨੇ ပြောင်းချဧတာဝကန်ဒူဘုံမူကြီးမိုင်းအိုက်ကျော်ကပြောပါတယ်မေလ20ရက်နေ့ကဖြစ်တဲ့ဟိုဟာပေါ့အာဒီညနေဒီနေ့လောကနေချောင်းနိုင်ခွဲတိလောက်ဖြစ်တဲ့တိုက်ပွဲဖြစ်တဲ့နေရာတော့ဒီလိုအာဒီ 那些没有买，我怎么知道？我的那些没有买，等他交，我说等他交，呃呃，什么这些，水电那些的，有啊，你那呃，帮忙交，你那那些。时间是这个，土生现在开了出来，大部分批发也了，批发了，大部分就买一家个十标块嘞。他那个就土生先出了，就那么便宜嘛，啊，都土生先出来了，你再过来批发了，批的。 အာဒီနေ့ကျရတာဒီအတော်ပေါ့အဆခက်ပြအဒီငါအတခလာအခမရနာရီတိုင်ရင်ဖြစ်တဲ့အဒီကျွန်တော်ရှိတဲ့ဘက်ကတော့သူစစ်စစ်တရရာအကတော့ကျွန်တော်ခမန်းချီရတော့အ၆၆တော်ရှိနနိုင်းကျော်အကြာနှစ်ဖက်အပြဲနဲ့ပြစ်ခတ်မှုဖြစ်ွားခဲ့ပြီးတဲ့နောက်စေကောင်စီတပ်ဖက်ကပြောင်းလဲစုခွာသွားတဲ့အတွက်တိုက်ပွဲညီတက်သွားတယ်လို့ PSLF TNL ကဆိုပါတယ် အဲ့ဒီ type wheel ဖြစ်ွားပြီးတဲ့နောက် type wheel တွေ select ဖြစ်ွားတာမျိုးတွေမရှိဘူးလို့သူ့ဘုံမူကြီးမိုင်အကျော်ကပြောပါရတယ်။ type wheel ဖြစ်ွားတာမျိုးမရှိတော့ပြီမဲ့စစ်ကောက်စီတက်က PSLF TNLI ထင်းချုပ်ထားတဲ့ data တွေမှာစေရင်အားဖြန့်ကျက်ထားတယ်လို့ PSLF TNLI ကဆိုပါရတယ်။အဲညာကတော့ driver ဆန်ထားတဲ့စလွတ်လို့ဒီကပြည်ဒီနာကမရှိဘူး။ driver တွေကဖြန့်ကျက်ထားတယ်ပြောတာဥမ အာအတ <inaudible> ္တမတရားပြေ69ရဲ့အရင်ကတည်းကကျွန်တော်ဒီစတီဗမတ်သူ့ဆီကနေတော်ပြန်ပြတာတည်းဝစီပေါ့စစ်တက်ကအာနာသိင်းပြီးနောက်တိုင်းအင်းသား၄တွေမှာတန်းမျိုးသားလွမြောက်ရေးတက်မတော် PSLF TNL အပါဝင်ကြားတိုင်းသားလက်နက်ကိုင်တော်လှန်ရေးအဖွဲ့အစည်းတွေနဲ့စစ်တက်တို့ကြားတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားလာခဲ့ပါတယ်။တိုင်းအင်းသားပြည်နယ်တွေမှာတိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေနဲ့တိုက်ပွဲတွေဖြစ်ပွားနေသလိုတိုင်းနေသားကြီးတွေမှာလည်းပြည်ထွကကွယ်ရေးတက်ဖွဲ့ PDF တွေနဲ့ စစ်ကောင်စီတပ်တို့ जा တိုက်ပွဲတွေဖြစ်ပွားလာခဲ့ပါတယ်။တိုက်ပွဲပြင်းထန်နေတဲ့ကြားကစစ်တပ်ကရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့တအဲမျိုးသားလူမျိုးရေးတပ်မတော် PSLF TNL တွေလို့ရှားရထင်းချုံရဒေသတွေဘက်ကထိုးစစ်ဆင်တိုက်ခိုက်မှုတွေရှင်းချလိုက်တဲ့အတွေ့အဲ့ဒီဘက်မှာတိုက်ပွဲတွေရပ်တန့်ခဲ့ပါတယ်။ဒါပေမဲ့ပြီးခဲ့တဲ့မေလတတိယဘက်က TNL တပ်မှ6ဘက်ကစစ်တပ်ကထိုးစစ်ဆင်တိုက်ခိုက်လာတဲ့အတွေ့အချိန်တန်ကြာရပ်တန့်နေတဲ့တိုက်ပွဲဟာပြန်လည်ဖြစ်ပွားလာခဲ့တာဖြစ်ပါတယ်။ မုန်ပီတပါတီ NMSP က ANC အဖြစ်အဖွဲရဲ့ညှိနှိုင်းရေးလုပ်ငန်းစဉ်ဦးဆောင်အဖွဲ FPSD နဲ့အတူစက်ကောင်စီနဲ့သွားရောက်တွေ့ဆုံမဲ့ညှိနှိုင်းရေးတွေ့ဆုံဆွေးနွေးပွဲတွေမှာပါဝင်တက်ရောက်မှာမဟုတ်တော့ဘူးလို့နေပြည်တော်မှာပြောပို့တဲ့အသံမှာထည့်တွင်ရေးသားထားပါတယ်။ဒီအကြောင်းအသေးစိတ်ကိုအာမီယာပြန်ဆက်ပေးထားပါတယ်။ ဆက်ကောင်စီကဖိတ်ခေါ်တဲ့နေပြည်တော်တွဲဆုံဆွေးနွေးပွဲတွေကိုတော့ PPST နဲ့အတူတွားရောက်မှာမဟုတ်တော့ဘူးဆိုပြီးတော့နေပြည်တော်ကိုပေးပို့တဲ့စာထဲမှာ Monbi The Party NMSP ကထက်သွင်းရေးသားထားတာဖြစ်တယ်လို့ PPST ဥဆောင်ကော်မတီအဖွဲ့ဝင်ပုံမူကြီးခေါဥ်ကာကပြောပါရယ်ပူပေါင်းဆောင်ရွက်တဲ့ဟာကို short ချတဲ့သဘောမျိုးပါ မြန်မာရတာမသွားတော့ဘူးပေါ့သူတို့နေပြတော့သွားတိုင်းမှာဆွေနေတိုင်းမှာသူတို့ဟိုအဆင်မပြေဘူးပေါ့လေအဲကြောင့်သူတို့နေပြတော့ဆွေနေပွဲတွေတော့မသွားတော့ဘူးစစ်တမ်းနဲ့သွားရောက်တွေ့ဆုံတာတွေမလုပ်ဘူးလို့အဲအဲ့ဒါကိုသူစာတမ်းမှတွေ့ရပါခေါ့စာတော့နေပြတော့ပေးတဲ့စာပါအဲဒါကျွန်တော်တို့ဖတ်ပြလို့ကြားပါမွန်ပြည်သက်ပါတီ NMSP အနေနဲ့စစ်ကောင်စီနဲ့သွားရောက်တွေ့ဆုံမှုဆွေနေပွဲတွေမှာ PPST နဲ့အတူမပါဝင်ရတဲ့အကြောင်းရင်းနဲ့ပတ်သက်ပြီးတော့ဖော်ပြထားတယ်လို့ ပမှုကြီးခေါဥ်ကာကဆက်ပြီးတော့ပြောပါလေသန္တာကသူပြောတာတော့မကြောက်ပါရဲ့သူစာလည်းမှာတော့ဒီတော့တစ်ဖက်ဆောင်နေဆွေးနေတဲ့ဘက်ကြီးရှိတယ်သူတို့ဟိုဘေဘောခါမသူတို့ဟိုပါဘောဆင်းနေကြက်တွေကအေးတိအီုံမရှိဘူးပါဗျာအဲ့ဒါအဲ့လိုလို့ပြောတာကြားလိုက်တာ မုန်ဒီပါတီကနေပြည်တော်ကိုတွားရောက်ရမယ်တွိတ်ဆောင်ဆွေးနွေးပွဲတွေမှာတော့ PPS တီနဲ့အတူမပါဝင်တော့ဘိမဲ့တခြားလှုံဆောင်ရမယ်ကန္နာတွေမှာတော့ပါဝင်နိုင်ဖို့ညှိနှိုင်းနေတယ်လို့ PPS တီဥဆောင်ကော်မတီအဖွဲ့ဝင်ပုံမျိုးကြီးခုံအုပ်ကာကဆက်ပြီးပြောပါတယ်တို့တော့ဟိုပါဘယ်ကျွန်တော်တို့ကြာမှာညှိနှိုင်းနေတယ်လို့ဆိုကြအဲလိုကန္နာပါမယ်ဘယ်လိုကန္နာမပါနိုင်ဘူးလဲဆိုတာညှိနှိုင်းနေတယ်နော်ပါတော့ပါမှာပါတချို့ဟို အိုမာဗျာဟိုနိုင်ငံခြားလုပ်ငန်းတွေမှာပါနိုင်တာဗောနိုင်ငံခြားသွားတာတော့နိုင်ငံခြားအကူညီတွေရယူပါတော့အဲ့ဒီကိစ္စကြတော့ဒီမြေတော်နဲ့လည်းမဆိုင်ဘူးနည်းအဲ့ဒီလုံမဆိုင်တဲ့ကိစ္စတွေမှာကြတော့ပါဝင်လိတ်မယ်လို့တော့ကျွန်တော်တို့ယူဆတာဗောဗျာ BPST ကို NCA အပြည့်အဝလက်မှတ်ရေးထိုးထားတဲ့အဖွဲ့10ဖွဲ့နဲ့ဖွဲ့စည်းထားတာဖြစ်ပြီးစစ်တကအာဏာသိမ်းပြည်နှင်အဖွဲ့ဝင်10ဖွဲ့ကခုနှစ်ဖွဲ့ပဲစစ်ကောင်စီနဲ့ငြိချင်းရေးတွဲဆုံဆွေးနွေးမှုတွေကိုဆက်ပြီးတော့လှုပ်ဆောင်နေကြပါတယ်။မွန်ပြည်သက်ပါတီကလည်းအခုလိုမျိုးနေပြည်တော်မှာလှုပ်မဲ့တွဲဆုံဆွေးနွေးပွဲတွေကိုတက်ရောက်မှာမဟုတ်တော့ဘူးလို့ပြောဆိုလိုက်တဲ့အတွက်အဖွဲ့6ဖွဲ့ကပဲစစ်ကောင်စီနဲ့ဆွေးနွေးပွဲတွေကိုလှုပ်ဆောင်ရတော့မှာဖြစ်ပါတယ်။ စစ်စင်ကိုချက်ချက်အားပေးနေတဲ့မိဘပြည်သူပေါင်းရွှင်လန်းချမ်းမြေကြပါစေရှင်တော့တပတ်ဒီလိုအချိန်မှာစောင့်မျှကြီးရှုကြဖို့တိုက်တွင်းရင်ဒီအပတ်စစင်ကိုရန်နာခွင်ပြပါရှင်